လွတ်လပ်တဲ့အနုပညာဆိုတာလွတ်လပ်တဲ့တွေးခေါ်ပေါ်မှာအခြေပြုပါတယ်လွတ်လပ်တဲ့တွေးခေါ်ရှိမှလားလွတ်လပ်တဲ့အနုပညာဆိုတာဥပွင့်နေပါတယ်ဒီအတွက်ကြောင့်လဲလွတ်လပ်ခြင်းအနုပညာရုပ်ရှင်ပွဲတော်ကို2012ခုနှစ်ဇန်နဝါရီလ4ရက်လွတ်လပ်ရေးနေ့ကနေစတင်လို့ပထမအကြိမ်ကျင်းပနေခဲ့ပါတယ်ဒီပွဲတော်ကနေလွတ်လပ်စွာအနုပညာကိုဖန်တီးနိုင်ခဲ့တဲ့ပေါ်ထုတ်နိုင်ခဲ့တဲ့လူငယ်ဒါရိုက်တာပေါင်းများစွာကိုမွေးထုတ်နိုင်ခဲ့ပါတယ်။ဒါကြောင့်လဲဒုတိယကြိမ်လွတ်လပ်ခြင်းအနုပညာရုပ်ရှင်ပွဲတော်ကို2013ခုနှစ်ဇန်နဝါရီလမှာထပ်မံကျင်းပနေခဲ့ပါတယ်။ဒီတစ်ကြိမ်မှာတော့လွတ်လပ်ခြင်းအနုပညာဂီတပွဲတော်ကိုပါထည့်သွင်းကျင်းပနိုင်ခဲ့ပါတယ်။ဂီတပွဲတော်ကနေဗိုလ်ချုပ်အောင်ဆန်းကိုဂုဏ်ပြုတဲ့ခေတ်ပေါ်တန်းစီတေးသချင်းများ hip hop တေးသချင်းများမြန်မာတန်းစီတေးသချင်းများကိုဖန်တီးခဲ့ကြတာအားရစပွဲတွေ့မြင်ခဲ့ကြပါတယ်။ဒီအတွက်ကြောင့်လဲဒုတိယကြိမ်လွတ်လပ်ခြင်းအနုပညာရုပ်ရှင်ပွဲတော်နဲ့ဂီတပွဲတော်မှာနောက်ဆုံးစကားတဲ့အဆင့်ကိုရောက်ရှိလာခဲ့တဲ့ဇာတ်ကားများတေးသချင်းများကိုမိဘပြည်သူများစီအရောက်ပေးပို့လိုက်ပါပြီ။လွတ်လွတ်လပ်လပ်ခံစားကြည့်ရှုနားဆင်နိုင်ကြပါစေ။65နှစ်မြောက်တပ်မတော်နေ့အခမ်းအနားမြင်ကွင်းမှာစစ်ဆိုးရကောင်းဆောင်ဗိုလ်ချုပ်မှူးကြီးတန်းရွှေရဲ့နောက်ဆုံးတက်ခဲ့တဲ့တပ်မတော်နေ့အခမ်းအနားတစ်ခုလည်းဖြစ်ပါတယ်2010ပြည့်နှစ်မှာတော့စစ်ဆိုးရရဲ့ဂရီတိုင်းအထွေထွေရွေးကောက်ပွဲတစ်ခုကိုကျင်းပပေးခဲ့ပါတယ်ဒါဟာအထူးရောင်လားဒါဟာအစစ်မှန်လားအဲ့ဒီအချိန်ကဘယ်သူမှအတိအကျမပြောနိုင်ခဲ့ပါဘူးရွေးကောက်ပွဲပြီးမှမဲလိမ်မှုတွေမဲမတမာမှုတွေရှိနေတဲ့ဆိုတဲ့ဆွဆွဲချက်တွေရှိနေခဲ့ပေမဲ့အဲ့ဒီရွေးကောက်ပွဲကိုလူတွေကမေ့သွားခဲ့ကြတယ်။ဘာဖြစ်လို့လဲ။ဒေါ်အောင်ဆန်းစုကြည်ဟာ1989ကနေ1995ခုနှစ်ထိတစ်ကြိမ်2000ပြည့်နှစ်ကနေ2002ခုနှစ်ထိတစ်ကြိမ်ဒီတစ်ကြိမ်မှာတော့2003ခုနှစ်ဒီပဲရင်အကြမ်းဖက်မှုအပြီးကတည်းကနေအိမ်အကျယ်ချုပ်ကြခံခဲ့ရတာပါအခုမြန်မာပြည်ထဲကလူတွေသာမကတကမ္ဘာလုံးကလူတွေကပါသူလွတ်လာမယ့်နေ့ကိုညွှန်နေကြပါပြီဒီနေ့ဟာဒေါ်အောင်ဆန်းစုကြည်လွတ်မြောက်မယ့်နေ့ပါဒေါ်အောင်ဆန်းစုကြည်ကိုယုံကြည်အားကိုးကြတဲ့ပြည်သူတွေတချို့တွေက NLD ရုံးရှိမှာတချို့တွေကဒေါ်အောင်ဆန်းစုကြည်အိမ်ရှိမှာဒေါ်အောင်ဆန်းစုကြည်ပုံလေးတွေကိုလက်ထဲမှာကိုင်းမျောလင်းချက်တွေကိုရင်မှာပိုက်ပြီးဒေါ်အောင်ဆန်းစုကြည်လွတ်လာမယ့်အချိန်ကိုစောင့်မျှော်နေကြပါတယ်လူတွေအားလုံးမျှော်လင့်ထားခဲ့ကြပေမဲ့ဒေါ်အောင်ဆန်းစုကြည်ကတော့အဲ့ဒီနေ့မှာလွတ်မြောက်မလာခဲ့ပါဘူးဒေါ်အောင်ဆန်းစုကြည်အချိန်မီလွတ်မြောက်လာနိုင်တယ်ဆိုတဲ့မျှော်လင့်ချက်နဲ့လူတချို့ကတက္ကသိုလ်ရိပ်သာလမ်းထဲမှာညလုံးပေါက်ထိုင်ဆောင်နေကြလေရဲ့နောက်တစ်နေ့ဒေါ်အောင်ဆန်းစုကြည်ကိုစောင့်နေတဲ့လူအုပ်ကြီးကတော့များတည်တဲ့များလာပါတယ်မနေ့ပိုင်းကလေးကရောက်နေတဲ့လူအုပ်ကြီးဟာဒေါ်အောင်ဆန်းစုကြည်အိမ်သားမခွာပဲစောင့်နေကြပါတယ်ညနေပိုင်းမှာတော့လုံခြုံရေးယူထားတဲ့ရဲတပ်ဖွဲ့တွေကဂိတ်ပိတ်ထားတဲ့နေရာကနေအနည်းဆုံးဂိတ်100တိဆုတ်ခွာပေးဖို့သတိပေးလာပါတယ်ပြီးတော့ဗေဒီဂိတ်တွေကိုလည်းကြိုးတွေနဲ့ထပ်ကြည့်ကြတယ်အဲ့ဒီချိန်မှာဒေါ်အောင်ဆန်းစုကြည်လွတ်လာလေမလားဆိုတဲ့မျှော်လင့်ချက်နဲ့စောင့်နေတဲ့လူအုပ်ကြီးတွေတော့မျှော်လင့်ချက်မဲ့တယ်လို့ဖြစ်သွားခဲ့ရတယ်ဒါပေမဲ့ဒေါ်အောင်ဆန်းစုကြည်ကိုစောင့်မျှော်နေကြတဲ့လူအုပ်ကြီးနဲ့သူတို့ရဲ့ဇွဲတက်တီးရတော့နည်းနည်းလေးမှရှော့သွားခဲ့ပါဘူး
ချို့ကမြေကြီးပေါ်မှာထိုင်ချလိုက်ကြတယ်ဒေါအောင်ဆန်းစုကြည်ကိုလွတ်ပေးမချင်းဒီနေရာကနေမခွာဘူးဆိုတဲ့စိတ်ဓာတ်မျိုးနဲ့ပေါ့အဲ့ဒီချိန်မှာပဲဒေါအောင်ဆန်းစုကြည်ရဲ့ရှေ့နေဥညံဝင်းတို့ပါတယ်လို့ယူဆရတဲ့ရင်းနှန်းတစ်ခုဟာဒေါအောင်ဆန်းစုကြည်အိမ်ထဲကိုဝင်သွားပါတယ်အဲ့ဒီအချိန်မှာပဲလူတချို့ကလွတ်တော်မယ်လို့ထင်ကြတယ်တချို့ကတော့ဘာမှန်းဆက်ဖြစ်လိမ့်မလဲလို့တွေးကြတယ်နောက်ဆုံးမှာတော့လုံခြုံရေးတပ်ဖွဲ့တွေဟာ barricade တွေကိုဖယ်ရှားပြီးဒေါအောင်ဆန်းစုကြည်ကိုစောင့်မျှော်နေတဲ့လူအုပ်ကြီးကိုဝင်ခွင့်ပြုလိုက်ပါတော့တယ်ထောင်ပေါင်းများစွာတော့ထောက်ခံသူတွေဟာသူတို့ပါဇက်မှာတော့အမေစုကျမ်းမာပါစေအမေစုကျမ်းမာပါစေလို့အော်ကြရင်ဒေါအောင်ဆန်းစုကြည်အိမ်ရှိရာကိုအစောတလင်းနဲ့သူ့တဲ့ငါအရင်ရောက်အောင်ပြေးသွားကြပါမယ်ဒေါအောင်ဆန်းစုကြည်အိမ်ရှိမှာလူတွေစုမိပြီး15မိနစ်ခန့်ကြာမှာတော့ဒေါအောင်ဆန်းစုကြည်ဟာခန့်လူရောင်အင်ကြီးဖြော့ဖြော့လေးကိုဝတ်ဆင်ပြီးလူလူရှိရာကိုအင်းဒီရရနဲ့လမ်းလျှောက်ထွက်လာပါတော့တယ်ပြေးတဲ့တွေဟာဒေါအောင်ဆန်းစုကြည်ကိုတွေးလိုက်ပြီးဆိုတာနဲ့တကယ်နဲ့ဒေါအောင်ဆန်းစုကြည်အနေနဲ့လူထုကိုစကားပြောဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့ညပြလာတဲ့လူအုပ်ကြီးရဲ့တယောက်တစ်ပေါက်စကားသံတွေကြောင့်အရာမရောက်ခဲ့ပါဘူး။ဒါကြောင့်နောက်နေ့မှာ NLD ရုံးရှိကိုလာခဲ့ဖို့ဒေါအောင်ဆန်းစုကြည်ကမှာကြားခဲ့ပါတယ်။အဲ့ဒီညကဒေါအောင်ဆန်းစုကြည်လွတ်မြောက်မှုကိုဝမ်းသာကြတဲ့လူတွေဟာဒေါအောင်ဆန်းစုကြည်တပ်ပုံတွေကိုကင်ဆောင်ပြီးတူးချင်းလိုက်အစုဖွဲ့လိုက်ဒေါအောင်ဆန်းစုကြည်နေထိုင်ရာတက္ကသိုလ်ရိပ်သာလမ်းပေါ်မှာအမေစုကျမ်းမာပါစေအမေစုကျမ်းမာပါစေဆိုပြီးအော်ဟစ်ကြွေးကြော်နေကြပါတော့တယ်။နောက်နေ့မှာတော့အားလုံးမျှော်လင့်ထားကြတဲ့အတိုင်းဒေါအောင်ဆန်းစုကြည်မြောက်အချိန်လေးကထောက်ခံသူလူကြီးဟာ NLD ရုံးရှိမှာစုယုံလို့ရောက်ရှိကြပါပြီ။ဒေါအောင်ဆန်းစုကြည်ကားပေါ်ကနေဆင်းလိုက်ပြီးစောင့်ကြိုနေတဲ့လူကြီးကိုလက်ဝှေ့ရမ်းပြလိုက်တာနဲ့တပြိုင်နက်အမေစုဆိုတဲ့ order တွေနဲ့အတူကျိုးစုံနှုတ်ဆက်တန်တွေကဆူညံသွားပါတော့တယ်ပြည်သူရဲ့ယုံကြည်မှုရှိရင်ပြည်သူရဲ့အားကိုးမှုရှိရင်ပြည်သူရဲ့ထောက်ခံမှုရှိလို့ရှိရင်ဒီမှာမှလုံအားတွေအများကြီးတက်လာတယ်တမန်အပြည့်ကြည့်မယ်ဆိုရင်တော့နိုဝင်ဘာ23ရက်နေ့ဟာဒေါ်အောင်ဆန်းစုကြည်လွတ်မြောက်လာတာပါပဲဒါပေမဲ့အဲ့ဒီနေ့ဟာအမောင်ကျနေတဲ့နိုင်ငံတနိုင်ငံကိုဒီမိုကရေစီဆိုတဲ့အလင်းရောင်ပေးဖို့အာယုံဥရောင်ကြီးလေးတစ်ခုထွက်ပေါ်လာတဲ့နေ့တစ်နေ့ပဲမဟုတ်ပါလားခင်ဗျာ